โอ้ตัวเดียวအာဏာသိမ်းစစ်ကောင်စီဟာသူတို့အရင်နေပြီးလက်လွတ်ခဲ့ရတဲ့ရှမ်းမြောက်ရဲ့မြို့တော်လာရှုကိုဒီကနေ့စက်တင်ဘာလ9ရက်နေ့မနက်ပိုင်းမှာလေကြောင်းကနေဘုံကျဲတိုက်ခိုက်ခဲ့ပြီးအရသာတိုက်ဆုံမှုနဲ့ထိခိုက်ဒဏ်ရာရသူတွေရှိတယ်လို့ဒေသခံတွေကမြန်မာနောင်းကိုပြောပါရယ်။လာရှုမြို့ရက်ကွက်တစ်ကိုစစ်ကောင်စီလက်ထက်ကမနက်10နာရီကျော်မှ2ကြိမ်ဘုံကျဲခဲ့ပြီးဒေသအခေါ်ယုံကြည်လို့နာမည်ရတဲ့အထွေထွေအုပ်ချုပ်ရေးယုံနဲ့နောက်ထပ်နေရာတစ်ခုမှာကြာရောက်ပေါက်ကွဲကအမျိုးသားတူတိုက်ဆုံပြီးတော့ထိခိုက်ဒဏ်ရာရသူအများအပြားရှိတယ်လို့ဒါရှုမြုကန်မြူတာတူကပြောပြပါတယ်ကိုကန်တပ်ဖွဲ့ကတော့စစ်ကောင်စီရဲ့လေကြောင်းတိုက်ခိုက်မှုကြောင့်ထိခိုက်ဒဏ်ရာရသူ12ဦးထက်မနည်းရှိတယ်လို့ဆိုပါတယ်ဆယ်နဲ့20ခုမှာပြေးရတယ်ဒီလုံးကသူ့အုံယုံဒီလုံးကကျတော့တိုက်အနောက်ပေါက်အပလက်ရှိကြောင်းမှာပြေးရတာမိုးရနေတဲ့ချိန်ကမိုးချင်းလာလားပါလားဆိုမတဲကြိုးဖြစ်နေတာမပုံကျတာဖြစ်နေတာဒီတည်တယ်လေကြောင်းတော့ခဏခဏပဲသူညံ့ညံ့ဆိုလာတော့လားလာပြီးတော့လေလာလိုက်ပြင်းနေတဲ့ပုံကလည်းကြာနေသုံးချင်ကြည့်တော့ရှိတယ်တရားရတဲ့ဒီကလေးငါးဦးလာရှိတယ်။ဘုံကျဲရက်ကတော့တတိယတတိယကတော့ပြရတယ်တခုကရက်ကတိနောက်ကလည်းရက်ကတိပဲသူယုံကြည်ပါဒီကလာချိုးခေါ်ကြတော့ယုံကြည်လို့ခေါ်လေအရှိတိုင်းနဲ့ရှိသွားလားစစ်ကောင်စီရဲ့ရှင်းမြောက်တိုင်းစစ်ဌာနချုပ်နဲ့လာချိုးတမျိုးလုံးကိုကိုကန် MNDA နဲ့တော်လိုင်းတက်တီကဩဂုတ်လဇန်းပိုင်းမှာပြီးသက်ထိန်းချုပ်ခဲ့တာပါစစ်ရှုံးသွားတဲ့စစ်ကောင်စီဟာလာချိုးမျိုးဝကိုဩဂုတ်လ30ရက်စက်တင်ဘာလ10ရက်နေ့စက်တင်ဘာလ9ရက်နေ့ဒီမှာဘုံကျဲတိုက်ခိုက်ခဲ့တာကြောင့်ဆယ်ရက်အတွင်းမှာလေကြောင်းကနေ3ကြိမ်အထိဘုံကျဲတိုက်ခိုက်ခဲ့တာလည်းဖြစ်ပါတယ်။လေကြောင်းကနေဘုံကျဲမှုတွေအတွင်းလာရှုဒေတာခန်တွေဘလို့နေထိုင်ကြပါသလဲ။မြို့ကံမြို့သမီးတူပြောပြတာကအစိုးရပူပန်မှုကတော့များတယ်ပေါ့နော်။ဘယ်နေ့လာကျင်းမလဲ။ဘယ်နေ့ငါတို့အိမ်ရောက်မလဲ။အဲ့လိုမျိုးကတော့များတယ်ပေါ့။ဒါပေမဲ့လည်းတခြားမျိုးကိုရှောင်ပြီးသွားဖို့ကြတော့လေကိုင်ငွေရလေလောလောဆယ်မှာကြတော့ဝင်ဖို့ခက်တယ်ပေါ့အထရက်တီပဲများတာပေါ့တော်တော်များများမှာကြုံရတာကကြတော့ဒီရှမ်းမြောက်ပိုင်းကဒီစစ်ရှောင်နေဆိုလို့ရှိရင်ဟိုအင်္ဂလာခါတွေအဲ့လိုဈေးကြီးပေးရတာမျိုးပေါ့နော်ဟိုရောက်သွားမှအင်္ဂလာခါတွေကိုတိုးလိုက်တာမျိုးတွေဆိုတော့တချို့ကြတော့လေဒုက္ခမခံချင်တော့ဘူးပေါ့ဒီလက်ရှိကိုမျိုးမှာပဲဟိုဒီဘက်မှာကျဲလို့ကိုလွတ်နေတဲ့ရင်နောက်ထပ်တနည်းအားမှာပြန်ရှောင်နေမယ်နောက်တရက်ကွက်ကိုလာကျဲလို့လွတ်တယ်ဆိုရင်ဒီဘက်ရက်ကွက်ကိုရှောင်မယ်အဲ့လိုမျိုးနဲ့ပဲမထူးစိတ်ပိုက်ပြီးတော့หนีကြတဲ့ပြည်သူတွေလည်းများတယ်ပေါ့နော်လက်လွတ်ခဲ့ရတဲ့မြို့ရွာတွေကိုစစ်ပတ်ရက်ဖက်မခွဲကြဘဲတိုက်ခိုက်သွားမှာဆိုပြီးတော့စစ်ကောင်းဆောင်မင်းအောင်လှိုင်ကစက်တင်ဘာလထဲမှာထုတ်ဖော်ချင်းချောက်ထားတာရှိပါတယ်အခုရက်ပိုင်းထဲမှာလည်းညီနောင်မာမိတ်သုံးဘက်ကိုအကြမ်းဖက်အဖြစ်ကြီးညာခဲ့ပြီးတဲ့နောက်မာမိတ်သုံးဘွဲ့ရဲ့ထိန်းချုပ်နယ်မြေတွေကိုဥတည်ပြီးတော့နေစဉ်လေကြောင်းကနေဘုံကျဲမှုတွေလှုပ်လာတာပါစစ်တပ်ရဲ့တပ်ခိုက်ရေးအစီအမံတွေကဘလို့ရှိနေတယ်လဲဆိုတာကိုစီရီယံပူကြီးစင်ရောပြောပြတာကအခုလေကြောင်းတပ်ခိုက်မှုကသူ့အောက်ကဘိုးချုပ်ကြီးတွေကပဲဒါပြင်းပြင်းထန်ထန်လှုပ်လာတဲ့သဘောမင်းအောင်လှိုင်ကပေါ်တော်တော်ရဲ့ပေါ်တော်တော်ရဲ့ဆိုတာကသူ့စစ်သားတွေလည်းဘယူးမဆိုင်ဘူးတိုင်းစစ်ဌာနချုပ်တခုပြုတ်လဲသူကဘယူးဆိုင်မှာမဟုတ်မင်းတို့ပြန်တိုက်ကြလေကွာဆိုတော့ဟိုခတ်ကြောင်ကြောင်အမိတ်နေပေါ့နော်အောက်ခြေနဲ့မကိုက်နေတဲ့ခတ်ကြောင်ကြောင်အမိတ်နေပဲပေးတာဖြစ်တဲ့အတွက်အခုကစစ်ကိုအသာစီဘူးအသာစီရယူဖို့ဆိုရင်ဒါကျွန်တော်တို့စစ်သဘောမှန်ကိုပဲလေချောင်းအေးပါမှုရှိတာပေါ့နော်လေချောင်းအေးပါမှုရှိတယ်ဒီလေချောင်းအေးတာမှုကိုပဲတုံးပြီးတော့အခုကဒါရရဆက်ဆက်ပေါ့နော်ရရဆက်ဆက်တိုက်ခိုက်လာတဲ့အနေထားလို့ဒါပြောရမှာဖြစ်ပါတယ်ခင်ဗျာဟုတ်ကဲ့ပြီးခဲ့တဲ့စက်တင်ဘာလ9ရက်နေ့ညပိုင်းနဲ့6ရက်နေ့မနက်စောပိုင်းဒီမှာရှမ်းပြည်နယ်မြောက်ပိုင်းနန်းခမ်းမြို့နယ်ရှမ်းကီနီနယ်ဆက်ဘဲခုံမြို့နယ်တွေကိုစစ်ကောင်စီလက်ထက်ကဘုံကျဲတိုက်ခိုက်မှုတွေအတွင်းလူပေါင်း20သေဆုံးခဲ့ရပါတယ်။သေဆုံးသူတွေထဲမှာကိုဝင်ဆောင်မျိုးသမီးနဲ့ကလေးငယ်အများပြားပါဝင်ခဲ့ပြီးထိခိုက်ဒဏ်ရာသူဦးရီဟာလည်းဒါဇင်နဲ့ချီပြီးရှိခဲ့ပါတယ်။စစ်ကောင်စီဘုံကျဲခဲ့တဲ့လာရှုမျိုးကိုကိုကန်တက်ကသူ့ရဲ့ကိုပိုင်အုပ်ချုပ်ခွင့်ရာအထူးဒေသတင့်နေမြေဖြစ်ထည့်သွင်းထားပြီးတော့ကိုကန်တက်ရဲ့အုပ်ချုပ်ရေးရန်ရည်လည်းစတင်လဲပတ်နေတဲ့မြို့ဖြစ်ပါတယ်ခင်ဗျာ။